အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမအီးဒေါ်စုတိုင်ရဲ့2023ခုနှစ်ဆယ်လပိုင်းအောက်တိုဘာလအတွက်အမီနာမအခရာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရရင်ဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေစုတောင်းမြေတာပို့တာလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာမကြီးဒေါ်စစလိုင်ရဲ့ဟောသံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါဦးခင်ဗျာ7ရက်အခုတခါနားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောသံကြီးပဲဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ခါတနင်္လာနဲ့နော်တနင်္လာနဲ့စရညီပိုင်ရှင်နေပါတယ်တနင်္လာနေ့နဲ့စတဲ့အမီပိုင်ရှင်တွေကတော့မျက်နှာစမ်းပွင့်မယ်ဒီလရဲမှာနော်မျက်နှာစမ်းပွင့်မယ်လူချင်းလူခင်ပေါ်လိမ့်မယ်တဲ့အဲ့တော့ကျွန်မပြောချင်တာမျက်နှာစမ်းပွင့်မယ်လူချင်းလူခင်ပေါ်မယ်ဆိုရင်အဟောလေးကိုရထားပြီဆိုရင်ကိုကဘလို့အသုံးချရမလဲဆိုတော့နော်အကြောင်းအရာတစ်ခုခုပေါ့ကိုကမပြောရဲဘူးကိုကရှေ့မထွက်ရဲဘူးဖြစ်နေတဲ့အကြောင်းအရာတွေကိုစိတ်ချယုံကြည်စွာနဲ့ပြောပြလိုက်ပါစိတ်ချယုံကြည်စွာနဲ့ရှေ့ထွက်လိုက်ပါဘာဖြစ်လို့လဲဒီလဟာတနင်္လာနေ့နဲ့အစပြုတဲ့အမိပိုင်ရှင်နဲ့မျက်နှာစမ်းပွင့်မယ်စမ်းပွင့်မယ်ဆိုတာလေဟာမြင်လိုက်ရင်မိန်းကလေးကယောက်ျားလေးကိုယောက်ျားလေးကမိန်းကလေးကိုနှက်သက်သွားတာအဲ့ဒါမှစမ်းပွင့်တာမဟုတ်ဘူးနော်ဆရာမမကြာခဏပြောပြဘူးလေစမ်းပွင့်တယ်ဆိုတာကိုယ့်ကိုမြင်လိုက်တာနဲ့ကြည်လင်တဲ့စိတ်ကိုဖြစ်သွားစေတယ်ကိုယ့်ကိုယုံကြည်မှုစိတ်ဖြစ်သွားတယ်ကိုယ့်ကိုချစ်ခင်တဲ့စိတ်ဖြစ်သွားတယ်နော်ဒါကြောင့်မလို့ကိုယ့်ကိုချစ်ခင်တဲ့စိတ်ဖြစ်တဲ့အတွက်ကိုပြောတဲ့စကားကိုသူလက်ခံနိုင်တယ်နော်ကိုပြောတဲ့စကားသူရှင်ထဲကိုရောက်တယ်ဒါကြောင့်မလို့အတုံးချမှုမှာအဲ့လိုလေအတုံးချသွားဖို့လိုတဲ့စမ်းပွင့်တယ်ဆိုရဲလူကြီးอ่ะเนาะအဲ့တော့နောက်တစ်ခါဂျေလန်ခยีသွားရလိမ့်မယ်เนาะဂျေလန်ခยีအခုချိန်ကာလမှာတော့ဂျေလန်ခยีဆိုတော့တော်တော်ရှားတဲ့ခยีပေါ့เนาะကုံချောင်းလေးသွားတယ်ဒါမှမဟုတ်ရင်လေလေချောင်းကသွားကြတာများတယ်ဂျေလန်ခยีကတော့တော်တော်လေးဆံမအခုနောက်ပိုင်းမှာမကြဘူးတလောက်ပဲเนาะဒါပေမဲ့သူကတော့ဂျေလန်ခยีသွားရမယ်တဲ့နောက်တစ်ခုဖြစ်နိုင်တာကတော့တင်မောသားတွေเนาะတင်မောသားတွေတင်မောထွက်ရင်တော့ဒါဂျေလန်ခยีဖြစ်တာပေါ့နော်အယောင်ဝယ်သမားတွေကငွေကြေးအခက်ခဲကြတဲ့ကနေအမျက်အစွန်းနေရလိမ့်မယ်တဲ့အဲ့တော့အယောင်ဝယ်သမားတွေဖြစ်မယ်ဆိုရင်တော့တဲ့နော်အယောင်ဝယ်သမားဖြစ်မယ်ဆိုရင်တော့သူကငွေကြေးအခက်ခဲတော့ရှိတယ်ဒါပေမဲ့အဲ့လိုရှိနေတဲ့အခက်ခဲကြတဲ့ကပဲဘာဖြစ်မလဲဆိုတော့သူအမျက်အစွန်းနေအများကြီးရလိမ့်မယ်တဲ့နော်အဲနောက်တစ်ခါအဲသူကဘာပြောလဲဆိုတော့ပညာရေးနဲ့ပညာရေးဆိုင်ရာကိစ္စရက်တွေဆိုရင်တော့တဲ့နော်ပညာရေးဆိုင်ရာကိစ္စရက်တွေဆိုတော့တမိလိုင်းရဘယ်လိုဖြတ်သွားလဲကြည့်ပညာရေးဆိုင်ရာဒီမှာပညာရေးဆိုင်ရာကိစ္စရက်တွေနဲ့ပတ်သက်ရင်တော့နှစ်ကြော့ပြန်စူးစမ်းရလိမ့်မယ်နော်နှစ်ခါပြန်စူးစမ်းရလိမ့်မယ်အဲ့တော့တကယ်လို့ပညာရေးဆိုင်ရာကိစ္စရက်တွေနဲ့ပတ်သက်ပြီးတစ်ချိန်မှာကိုယ့်ဘက်ကအားနည်းချက်ဖြစ်သွားပြီဆိုရင်စိတ်တက်မကြနဲ့ကံတရားမှာဟာနှစ်ချိန်စူးစမ်းဖို့ရှိလို့ဒုတိယအချိန်မှာအောင်မြင်မယ်ဆိုတာလုံးဝယုံကြည်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ဒီဘခยีကိစ္စများအချိန်အနည်းငယ်နောက်ဆုတ်သွားတတ်တဲ့အခြေအနေရှိတယ်လို့လည်းဖော်ပြထားပါတယ်အစားတောင်မှားပြီးတွေးတိုးမယ်နော်တွေးတိုးမယ်နောက်မျက်လုံးနဲ့သက်ဆိုင်တဲ့ကျန်းမာရေးကိုလည်းတရိပ်ထားရမယ်တဲ့ဒါဒီလထဲမှာနော်တနင်္လာနေ့နဲ့စတဲ့အမိပိုင်ရှင်တွေပါအိမ်ောင်တဲ့ဆိုရင်မကြခဏခက်ရန်ဖြစ်စေတတ်တယ်ဒီလမှာနော်တရားနဲ့တရားနားလည်မှုတွေးတာဖြစ်ပေါ်စေတတ်ပါတယ်တဲ့အချိန်ရေကတော့နော်ကောင်းမွန်တယ်ဘလို့ကောင်းမွန်လဲဆိုတော့အချိန်ရေကနေအိမ်အောင်ရေးကိုပြောင်းလဲစီစဉ်တာတွေဖြစ်ပေါ်လာဖို့ရှိတယ်လို့တွေ့ရပါတယ်တဲ့အဲ့တော့ကုသိုလ်အနေနဲ့ပြုလုပ်တဲ့နာကတောက်ကြနေနဲ့နဲ့မှာဂန်းကော်ပင်ကိုရေလောင်းပြီးနော်တရဝါရီကိုမြတ်တာပို့တဲ့မြတ်တာကုသိုလ်တစ်ခုကိုပြုလုပ်ပေးပါတဲ့တောက်ကြနေနဲ့နဲ့ကျွနိုင်ရင်တော့တလတာလုံးဆိုတာအခုလာပြည့်ကနေနောက်လာပြည့်မတိုင်ခင်တလတာလုံးမှာเนาะတောက်ကြနေအပတ်စဉ်တောက်ကြနေနည်းနည်းတိုင်းဂန်းကော်ပင်ကိုရေလောင်းပြီးဂန်းကော်ပင်ဆိုတာတိတိပြည့်ပြည့်ကြီးကြီးပြည့်ပြည့်ရတယ်ရေလောင်းပြီးတော့တတဝါရီအောင်လုံးကိုမြစ်တာပို့တဲ့မြစ်တာအစီအစဉ်လေးတစ်ခုကိုပြုတ်လုပေးသွားပါ